ကျွန်တော်တို့အာကေပေါ့နော်အာကေမဟုတ်တော့အိမ်မက်တရားဈေးကြီးကြတယ်ဆိုပြီးတော့ပြောကြတယ်ဒါပေမဲ့အိမ်မက်တရားဈေးကြီးတာမဟုတ်ဗျကိုကိုတိုင်ကိုကဈေးပေါ်နေတာကိုကိုတိုင်ကအိမ်မက်တွေတော့မလိုက်နိုင်ဘူးပေါ့ကျွန်တော်လည်းတစ်ချိန်တုန်းကတော့အဲ့လိုပါပဲကျွန်တော် high school တုန်းကကြတော့အဲမိဘတွေကတိတ်အဆင်မပြေဘူး high school တုန်းကအဲ့ခေတ်တုန်းကကြတော့ MP4 တို့ MP3 တို့ကအရင်ခက်စားတယ်ပေါ့ကျွန်တော်တို့ကျောင်းက TDC ဆိုတော့အဲတချို့လေဆိုလို့ရှိရင်ဖုန်းတွေတော့ကင်နေကြတယ်အဲဆင်ကက်မရှိလေ handset အလွတ်လေးကင်ပြီးတော့အာ Bluetooth တွေပါနေတဲ့တချင်းတွေပါပို့ပါညာပေါ့အဲ့ချိန်မှာကျွန်တော်ကအဲ MP3 အရင်လိုချင် MP3 player ပေါ့အာ MP4 တွေလည်းခက်ထနေတဲ့အချိန်ကျွန်တော် MP3 player ကိုတော့မှကျွန်တော်မဝယ်နိုင်ခဲ့ဘူးဝယ်လည်းမဝယ်ပေးဘူးမဝယ်ပေးနိုင်ခဲ့ဘူးပေါ့အိမ်ကလည်းအဲ့ခါကျတော့အိမ်မက်တွေကအရင်စေးကြီးခဲ့တယ်ကျွန်တော်တို့ကနော်MP3 player ဘယ်လောက်မှတော့မရှိပါဘူး။ဒါပေမဲ့ကျွန်တော်မဝင်နိုင်ခဲ့ဘူး။အဲ့လိုနဲ့ပဲကျွန်တော်ဆယ်တန်းပြီးသွားတယ်။ဆယ်တန်းပြီးသွားတော့ပို့ဆိုတာပေါ့။ဆယ်တန်းပြီးသွားတဲ့အချိန်မှာတငယ်ချင်းတွေစုကြမယ်ပြောကြမယ်ပါကြမယ်။အဲဟိုသွားရမယ်ဒီသွားရမယ်ဟိုအစားမယ်ဒီအစားမယ်ပေါ့။အဲ့အချိန်မှာကျွန်တော်မလိုက်နိုင်ခဲ့ဘူးအဲ့နောက်။အာကိုယ့်ဟာကိုယ်တော့အနိုင်နိုင်ဖြစ်နေတဲ့အချိန်မှာအဲ့လိုသုံးမှုကိုကျွန်တော်တို့ကအရင်ဝင်ကြည့်ခဲ့ပေါ့။အဲ့လိုဖြစ်နေတဲ့အချိန်မှာဘလို့ဖြစ်တယ်ဆိုတော့ကျွန်တော်ဆရာမပေါ့ဆယ်တန်းတော့ကအင်္ဂလိပ်စာသင်တဲ့ဆရာမအာသူကဘာလုပ်လဲဆိုတော့သူကိုလည်းအများကြီးကျေးဇူးတင်ပါတယ်သူလုပ်လို့လည်းကျွန်တော်အဲ့အချိန်မှာနည်းနည်းချောင်းချောင်းလေးလေးကိုဖြစ်သွားတာပေါ့သူကအာဘော်ဒါဖွင့်တယ်သူဘော်ဒါကကလေးတွေကိုတဲ့အာစာသင်ပေးလို့ရမလားပေါ့လာပြီးတော့ကျွန်တော်ကိုကူညီတောင်းတယ်ကူညီတောင်းတာထဲကျွန်တော်ကူညီကြဆိုရင်ပိုမှန်ပါတယ်အဲ့အချိန်မှာကျွန်တော်ကအဲဂိုက်သွားလုပ်တယ်ပေါ့ဂိုက်သွားလုပ်တယ်ဘလောက်မှတော့မရပါဘူးအဲကျောင်းသားလေးနည်းနည်းပါပါပဲဂိုက်သွားလုပ်တော့အဲကျွန်တော်ပတ်စံလေးပါလေးရနည်းနည်းပါပါချောင်းချောင်းလေးလေးဖြစ်သွားတာပေါ့ဗျာအဲ့အချိန်မှာကိုကလည်းမရောက်နေတော့ဘူးပေါ့အလုပ်လေးပါလေးလေးရသွားတယ်ဆိုတော့အဲဂိုက်လုပ်နေရေးကနေပြီးတော့အဲကျွန်တော်ကိုကြိုက်လို့အဲကျောင်းသားတွေကထပ်ခေါ်ကြတယ်ထပ်ခေါ်ကြဆိုတော့အဲဆရာလာတင်ပေးပါဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့ဒါနဲ့ကျွန်တော် 3-4 ဝိုင်းနောက် 5 ဝိုင်း 6 ဝိုင်းလောက်ထိရသွားတယ်အဲ့ဒီကနေပြီးတော့မှကျွန်တော်ပတ်စံစုပြီးတော့ဒီဖုန်းလေးကိုဝယ်လိုက်တယ် Nokia X3 ပေါ့နော်ဘလောက်မှတော့မရှိပါဘူးဒီကလည်း second hand ပဲဆရာမကင်တဲ့ဖုန်းဆရာမကင်တဲ့ဖုန်းကိုကျွန်တော်အကျွေးနဲ့ပြန်ဝယ်တာပေါ့ကျွန်တော်ပြောတယ်ဘာလို့လဲဆိုတော့ MP3 player တော့ဝယ်နိုင်တဲ့အချိန်မှာအဲကျွန်တော်ဒီကကိုင်းနေတယ်ပေါ့ဖုန်းဝယ်နိုင်တယ်ပေါ့ကျွန်တော်ပတ်စံနဲ့ကျွန်တော်စုပြီးဝယ်တယ်အဲစင်ကတ်တော့မဝယ်နိုင်သေးဘူးအဲ့ချိန်ကလည်း၅သိန်းနဲ့ဖုန်းနေခဲ့ပေါ့၅သိန်းနဲ့ဖုန်းနေကြလည်းကျွန်တော်မကတ်နိုင်ပါဘူးနောက်ပြီးတော့အဲ့ဒါနဲ့ကျွန်တော်ဒီဘက်ဓာတ်ပုံရိုက်တဲ့ဘက်ကိုရောက်လာအောင်ဈားထဲမှာတော့အများကြီးရှိသေးတာပေါ့ကျွန်တော်မပြောတော့ဓာတ်ပုံရိုက်တဲ့ဘက်ကိုရောက်လာတော့အဲရောက်ဖပေါ့ရောက်ဖကင်မရာနဲ့ကျွန်တော်ကယူယူပြီးရိုက်ရတယ်အဲ့တုန်းကအဲ Nikon D3100 ဟုတ်တယ် 3100 နဲ့ကျွန်တော်ယူယူပြီးရိုက်တော့ယူယူမိရိုက်တော့တည်တဲ့အချိန်မှာသူများကင်မရာကိုယူရရတာဆိုတော့အာမကြည့်ဘူးဟုတ်တယ်လားဟောဘယ်သူပဲဖြစ်ပြီလေအာသူများကင်မရာယူပြီးတော့တကောင်ရိုက်နေတယ်ဘာဖြစ်လဲညာဖြစ်တယ်ပျက်စီးသွားမှလည်းကြောက်တာဦးဟုတ်တယ်လားကိုကလည်းအကင်ကျန်းတယ်ဆိုတော့တကယ်အကင်မကျန်းဘူးနော်အဲအဲ့ဒါနဲ့ကျွန်တော်အဲ့3100လေးနဲ့ရိုက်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 ရင်းနဲ့အာရောက်ဖားနဲ့လည်းအဲ့လိုမျိုးစကားတွေပါများလာတာပေါ့နောက်ပိုင်းကျတော့ဟုတ်ပါတယ်မှန်ပါတယ်ဒါလည်းဖြစ်တင်ပါတယ်အဲ့ဒါနဲ့အမေရနေပြီးတော့ပတ်စံတော့ဝက်ဆိုက်ပြီးတော့အာဒီ3300ကျွန်တော်ရေပထမဆုံးတော့ကိုပိုင်ကင်မရာကို3300လေးကိုဝယ်ပြီးတယ်ကျွန်တော်ပတ်စံကလည်းတဝက်အမေပတ်စံလည်းတဝက်နဲ့အဲ3300နဲ့ကျွန်တော်ရိုက်တယ်ပေါ့ရိုက်တယ်ရိုက်တယ်ရိုက်တယ်အဲ့ချိန်တော့ကကျွန်တော်ဘွေးရိုက်လို့ရှင်3000ပဲရပုံတွေကလည်းတော်တော်ကွမ်းတာ哦ဘာတွေရိုက်နေမှန်းတော့မသိတာပုံပေါ်ရင်ပြီးရောရိုက်နေတာဆိုတော့လည်းတသိန်းလောက်တော့တောင်းလို့ရှင်လည်းကျွန်တော်ပါရိုက်ခံရမှာ哦အဲ့တော့အဲ့တော့ပဲရတဲ့အချိန်မှာကျွန်တော်ပတ်စံလေးစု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 ရင်းနဲ့လည်းတစ်ဖက်တစ်လမ်းကနေပြီးတော့ကျွန်တော် landing ပေါ့နော် landing point ကိုလှုပ်တယ်အဲ landing point ကိုလှုပ်ရင်းနဲ့ကျွန်တော်နောက်ပိုင်းမှာကျွန်တော် D950 Nikon D950 full frame ကိုကျွန်တော်ဝင်နိုင်သွားတယ်အဲ့ချိန်ကျတော့ကျွန်တော်အိမ်မက်တရဈေးမကြည့်တော့ဘာဖြစ်လို့ဆိုတော့အိမ်မက်တရကိုယ့်လက်ထက်ရောက်လာပြီ D950 ကနေပြီးတော့ကျွန်တော်နောက်ပိုင်းကျတော့ D5 ဆိုလည်းဖြစ်သွားတယ်အဲ A7 R3 ဆိုလည်းဖြစ်သွားတယ်ဘာဖြစ်လို့ဆိုတော့ကိုကလုံနိုင်သွားပြီလေလုံနိုင်သွားပြီလေဆိုတော့အိမ်မက်တရာကိုလက်ထက်ရောက်လာဟုတ်တယ်ဟာလားကိုထိုင်ကြီးနေလို့လေဘာမှ
จูชิราหมอพออะรอไอ้มัดเตยอ่ะซิงจีโลยาดาใบแมกูสึกแท้มาแลไอ้ไอ้มัดเตยอ่ะชิโบโลเลยอ่ะดาอีโหโลจินน่ะกัวทีไรถ่ายตองตะเนี่ยกูเลยผิดละมามาไม่รู้ดากูโกไหนแมลุอยู่มายามาดิบดุมาแลย่อดาอีจูဆိုပြီးတော့ပေးတာမဟုတ်ဘူးအာတချို့ကြောက်လဲပြောတယ်ငါထီပေါက်ငါကွဲမှာပေါက်လေทีพอกเนี่ยสรายอ่ะลวยได้เคสมาหมดแล้วจนเราเล่ลาได้โทนะแต่ค้ามาปอกได้ไม่ใช่อ่ะแล้วจนเราบอกจินน่ะก็ไอ้แม็ดเนี่ยไปซีจีนี่ล่ะล่ะกูโกไรอ่ะไปไอ้แม็ดนี่นอกกูไม่ไล่ไหนนะถ้าหมดไอ้แม็ดมัดตาล่ะอ่ะกูก็กูเปลี่ยนสินค้ากูโหลไปอารมณ์เจ๋มมาชวนมาซะ